ော်ဗျစလမ်းမြတ်တွေများလာလဲညင်းတော့ဟုတ်စလမ်းမြတ်တစ်ခုတစ်ခုလာအဲ့လိုလားဘယ်လိုပြောလဲတစ်ခုတစ်ခုလာမှာဗျာခုတစ်ခုကြီးရှေ့ပေးတော့ကျိုးပြကျင်လာဘယ်စလမ်းမြတ်လေးကျိုးပြကျင်လဲနောက်ထပ်လာအောင်မဲ့ဟာကရေးတိုင်းလာမယ်ပြီးလို့ရှိရင်မူသားပြည့်စည်ရတော့လောက်အိမ်မှာရှိတဲ့အိမ်လေးမှာဘယ်လိုနေရဘယ်လိုနေတော့ဆောင်ပါလဲကျွန်တော်တို့မောင်နှမ3ယောက်ပေါ့မောင်နှမ3ယောက်ကကျွန်တော်အလက်ကောင်ဗျအဲ့ထက်မှာတော့ကျွန်တော်က play boy ပေါ့play boy လေးဘာလို့ play boy လို့ပြောတာလဲဒီမှာတော့ရန်ချမ်းသာတဲ့ဟိုပေါ့တော့ပြောတော့ရန်ချမ်းသာတတိယသားဖြစ်နေရဆိုတော့ဟိုကျွန်တော်ပေါ်ပါလေးတွေပေါ့ဟုတ်လို့ထဲလဲတွေ့တာပေါ့အဲ့လိုပုံလဲမျိုးလေးပါပဲဆိုတော့ဒီကဟိုဇလောင်းနဲ့ပြမလို့ဆိုပြည်သက်တရားငင်းတော်ဘလို့လေးဘတ်ဂျက်ပေးသွားနိုင်တယ်ဘလို့လေးအားပေးပါတော့ comment တွေပေးသွားနိုင်မလို့ထင်လဲကျွန်တော်တို့ဒီဇင်ကားလေးကတော့ကျွန်တော်ပေးခဲ့တော့ပေါ့နော်ဟိုဘလောက်ပဲလူတယောက်ကအခက်ခဲတွေရှိနေစေဟိုမိသားစုကအရေးကြီးဆုံးပဲဆိုတာလေးကိုကျွန်တော်ပြောပြချင်ပါတယ်အဲ့တော့ပေးသက်တွေရောဘာလေးကြိုပြောထားချင်တာရှိလဲကြိုပြောထားချင်တာတဲ့ဟိုဒီကားလေးကိုကျွန်တော်တို့အားလုံးကြိုးစားထားတယ်ကျွန်တော်ခုလည်းငါမှပြသနေဖြစ်တယ်တော့စောင့်ရကြည့်ရှုပေးကြပါအောင်ကျွန်တော်ပြောချင်ပါတယ်ဒီကောင်ဘာဖြစ်လို့လက်ခံတာလို့ပြောပြမလဲဇာလန်းတွဲလေးကိုတော်ဒီကောင်လေးကဟိုပေါ့ဟို family set လေးနဲ့ဖြစ်တယ်ဟိုကျွန်တော်တို့တော့ပေါ့ချစ်ရပေးတဲ့ကြီးတော့လည်းအဲ့လိုမိသားစုမှာဟိုမိသားစုရဲ့စီစီလုံးလုံးနဲ့အင်အားဖြစ်စေတဲ့အတွက်ကျွန်တော်ဒီကားလေးကိုလက်ခံရယူနေတာစိုက်ကားနေနဲ့ကိုကြီးကိုဘာလို့ပြောချင်လဲစိုက်ကားနေနဲ့ကိုကြီးကတော့ကျွန်တော်ကိုပေါ့ဆရာ identity တင်ရတာပေါ့ဘာဖြစ်လို့အဲ့လိုပြောလာလဲဘာပြောပြနေလဲအော်ကိုကြီးကကျွန်တော်အရင်တော့နေမာနေရတယ်ပေါ့နော်ကျွန်တော်ငငယ်လေးနဲ့အားပေးရတယ်ကိုကြီးဟုတ်ငငယ်လေးတွေဟုတ်တယ်ဗျာဘယ်ပြောလဲလဲငါတော်တော်တက်ကြီးတယ်သူကားကြီးခဲ့ရတာဆိုတော့အခုကျွန်တော်သူကဘလို့လေးတွဲခေါ်လာလို့မောင်မောင်တော့ညီနဲ့ဓာတ်လေးလုံလိုက်ညီမနဲ့ဓာတ်လေးလုံလိုက်အဲ့လိုလေးပေါ့အော်ပေးသားပါလေးပြောကြည့်လဲဒီဆလာတွေနဲ့ပါလေးချင်းချင်းကကျွန်တော်မင်္ဂလာရှိတဲ့ဒီအားပေးပေးပါအောင်လို့ကျွန်တော်အားပေးမယ်ဆိုလို့ရှိရင်မဟာ application ကနေပြီးအားပေးပါလို့ကျွန်တော်ပြောချင်ပါတယ်ဗျာနောက်တော့ပါလေးလာအောင်ပဲပါလေးရှိုးမလဲနောက်ထပ်ကဇလန်းတွေလာမယ်ပေါ့ဟုတ်လားဇလန်းတွေမင်းသားလို့ပြောရမှာအဲ့လိုတော့မဟုတ်အကွန်ရိုက်ပါလေကျွန်တော်အခုကတော့ခုခေတ်ကတော့ဇလန်းတွေခစ်ဖြစ်နေဆိုဇလန်းတွေကအကုန်လုံးရိုက်နေကြတယ်ကျွန်တော်မှမဟုတ်ဘူးအများကြီးပဲဟုတ်ဒီရပေးတော့ကြောပြပါလိပြောနေတယ်။ဒီကနေ့ဒီပါလိကိုအားပေးပါလို့။ဆက်ကန်းနေတဲ့အတွက်ကြောင့်လည်းနည်းနည်းပြောပြမယ်ဆိုရင်နော်။ဆက်ကန်းနေတာမောတာပေါ့ဗျာ။ဘယ်ဘက်တော့ဆက်ကန်းတစ်ခါတော့မင်းဘူး။မင်းဘူး။တစ်ချမ်းဆောင်နေတာမင်းလားပါ။အဲ့ဒါဘလိုလေးလေးကြည့်ပြီးတော့ဘလိုလေးဆင်ပြအောင်လုပ်ခဲ့ရအောင်။အဲ့ရတော့နင်းကြီးလိုက်တာပေါ့။ဟုတ်ပါဘူးဗျာ။နင်းကြီးလိုက်တော့တစ်ချမ်းဆောင်နေတော့လေစောင်းစောင်းနေပဲနင်းရ။ကျေးဇူးပါ။ကျေးဇူးပါ။ကျေးဇူးပါ။